အာနာသိမ်းပြီးတဲ့နောက်ဒေါင်းတို့မျိုးစားအဖွဲ့ကလူငယ်တွေဟာလက်နက်ကင်တဲ့သူတွေကကင်မျိုးပြဆန္ဒပြလှုပ်ရှားတဲ့သူတွေကလှုပ်ရှားတချို့ကတော့ထောင်ထဲမှာဖမ်းဆီးခံရပြီမဲ့တကြံရောက်တိုင်းမပြတ်မကွာတန်ကြပ်ထုံးနေကြဆဲဖြစ်ပါတယ်ဒေါင်းတို့မျိုးစားတန်ကြပ်ဖွဲ့ရဲ့ဒီနှစ်တန်ကြပ်အဖွဲ့ပိုင်းမှာတော့စစ်တပ်ထုတ်ကုန်တွေမတုံ့ရဖို့အတွက်ပြည်သူတွေကိုထပ်မံပန်ကြားထားပါတယ်ပြည်ကိုကဲတင်ဖို့ရစစ်ကောင်စီကိုဘတ်ဂျက်ဖြတ်ပါတွင်းချင်းတော်မဲစီရမြေကတွင်းချင်းတော်မဲတန်တလန်တွေတွင်းချင်းတော်မဲစီရမြေကတွင်းချင်းတော်မဲတန်တလန်တွေဖတ်စစ်စီဘွားဆက်ကြည့်ရပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထုတ်ကုန်မဝဲရဲ့အမဲစီဘွားအမဲစီကဲရာချင်းတဲ့တော်လည်းရေးပဲအဲရာချင်းတဲ့တော်လည်းရေးပဲအဲ့ဒါနဲ့တယ်မပြီးသေးဘူးနော်ရောင်းဆောင်တော်လည်းပုံကဲရင်ပုံစံမျိုးစုံတိုက်ကြတာပေါ့နိုင်ငံတော်ဝန်တိုက်ပွဲဒီမှာစစ်ကောင်စီဘက်ကအကြရှောင်များနေပြီလို့တောင်းလို့မသာတန်ကြဖွဲ့ကပြောလိုက်ပါလေ။ဟာကုန်းတွေကမကုန်းတွေစခန်းကုန်းတွေကမကုန်းတွေတကယ်လေတဲ့ရောကြားလိုက်မကြောက်ဘူး။မမဆက်ကပ်ပါပဲ။မမဆက်ဆက်ကပ်လာပါပဲ။မမခောက်ဆဲပြုတ်တလောက်ပါပဲ။မမခောက်ဆဲပြုတ်တလောက်ပါပဲ။မမခောက်ဆဲပြုတ်တလောက်ပါပဲ။ချီရခိုင်ခွေကရင်နီနဲ့ဖားစီမြေမှာစစ်ခွေသားလေးပုံနေပုံနေစစ်ခွေသားလေးပုံနေပုံနေချမ်းမြောက်စစ်ကိုရဖို့တပေါ့ပေါ်ကြီးစီကငွေရောဒီမှာချေလုံးပဲဟာကြီးလူကြီးချက်ငွေရောဒီမှာချေလုံးပဲဟာကြီးလူကြီးချက်အနာသိန်းစစ်ကောင်စီအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေကိုလူငယ်တွေမလိုက်နာကြဖို့လဲတန်ကြဖွဲ့ကတိုက်တွန်းလိုက်ပါတယ်ပြည်သူတွေဟာလူငယ်တွေဟာစစ်ကြောအောက်ကိုဝင်မဲ့စာတိုက်ကိုရဲပြီးစက်ကြီးအမျိုးသားညီညွတ်ရေးအစိုးရ NUG ကိုလည်းဝေဖန်ထောက်ပြတန်ကြပ်ထုတ်ထားတာကိုအခုလိုပဲကြားရပါမယ်ဝေနီကုန်23စစ်ခွေးထွက်ပြီ24နဲ့စစ်ခွေးထွက်သွား25ဘယ်တော့များများစက်ကောင်းနဲ့ဘယ်တော့များများစက်ကောင်းနဲ့အခုနှစ်ကဆုံးဖြတ်နှစ်တဲ့ဘယ်သူတွေပါမျိုးစားဖွဲ့တန်ကြပ်ထူလာတာအခုဆိုရင်17နှစ်ရှိပါပြီ17နှစ်တာကာလအတွင်းမှာတမတော်ကိုအကြီးညိုပြတ်စေတယ်ဆိုပြီးတော့ဒေါင်းတို့မျိုးစားတန်ကြပ်ဖွဲ့ဝင်တွေမကြခဏတရားစွဲဆိုဖန်စီထောင်ချခံခဲ့ရပါတယ်ခင်ဗျာကျွန်တော်ဆုံးဖို့ပါတမတော်ကြီးကိုအားရှိဖို့ပို့တာပါ